ဒီဇင်ဘာလရောက်တိုင်းပတ်ဝန်းကျင်ဟာရောင်စုံပြီးအလင်းရောင်နေနဲ့လှပနေတာကိုတွေ့ရတယ်။အိမ်တိုင်းမှာလည်းအလှဆန်ပစ္စည်းတွေနဲ့တင့်တယ်နေတယ်။လက်ဆောင်တွေကိုအချင်းချင်းဖလှယ်ကြတယ်။မိသားစုတွေကလည်းပိတ်ရက်မှအချိန်ပေးပြီးအတူတကွဖြတ်တန်းကြတယ်။ဒါပေမဲ့ Christmas ပွဲတော်ဟာတကယ်တော့ဘယ်လိုစတင်ခဲ့လဲဆိုတာကိုသင်တခါတော့စဉ်းစားဘူးလား။ယနေ့မှာတော့ Christmas ရဲ့နောက်ွယ်ကသမိုင်းအစအတိတ်ပဲနဲ့လှပတဲ့ရိုးရာဓလေ့တွေကိုလေ့လာကြည့်ကြရအောင်။ Christmas ပုံပြင်စတင်ခဲ့တာဟာလွန်ခဲ့တဲ့နှစ်ပေါင်း2000ကျော်ကဘက်လင်မြို့ငယ်လေးမှာပါခရစ်ယာန်တွေဟာယေရှုခရစ်တော်လောကထဲဝင်ရောက်လာတဲ့ကာလအဖြစ်နဲ့သတ်မှတ်ခဲ့ကြပါတယ်အစောပိုင်းခရစ်ယာန်တွေဟာညှဉ်းပန်းနှိပ်စက်ခံရမှုတွေရှိတာကြောင့်တိတ်တဆိတ်ပဲကျင်းပခဲ့ကြတယ်ဒါပေမဲ့ယုံကြည်မှုတွေကြီးထွားပြန့်နှံ့လာတာနဲ့အမျှဒီအထိမ်းအမှတ်ပွဲဟာလည်းကြီးမားလာခဲ့တာပဲဖြစ်ပါတယ်400စုမှာရောမဘုရားကျောင်းကဒီဇင်ဘာ25ရက်နေ့ကိုခရစ်စမတ်နေ့အဖြစ်နဲ့ရွေးချယ်လိုက်တာပဲဖြစ်တယ်။ဘာကြောင့်လို့လဲဆိုတော့ရောမတွေဟာစေတနေလီယာလို့ခေါ်တဲ့ဆောင်းရာသီပွဲတော်တစ်ခုကိုကျင်းပပြီးသားဖြစ်နေလို့ပါပဲ။ဒီပွဲတော်ဟာစားသောက်ပွဲတွေနဲ့လက်ဆောင်ပေးတဲ့အချိန်ကာလလေးဖြစ်တယ်။ခရစ်ယာန်ကောင်းဆောင်တွေဟာ၎င်းပွဲတော်အစားခရစ်တော်ရဲ့မွေးဖွားခြင်းကိုပြောင်းလဲဆင်နွှဲဖို့လူတွေကိုနှိုးဆော်ခဲ့တယ်။အဲ့အချိန်ကနေစပြီးတော့ဒီဇင်ဘာ25ရက်နေ့ရောက်တိုင်းခရစ်တော်ရဲ့မွေးနေ့ကိုကျင်းပလာခဲ့တာဟာဒီနေ့ထိတိုင်အောင်ပါပဲ။ခေတ်လေကာလတုန်းကခရစ်စမတ်ဟာပျော်ရွှင်ဖွယ်ကောင်းတဲ့ရာသီတစ်ခုဖြစ်ခဲ့တယ်။ကြေးရွာတွေမှာခရစ်စမတ်သီချင်းတွေတည်ဆိုကြတယ်။ခရစ်စမတ်သစ်ပင်တွေကိုအလှဆင်ကြတယ်။ယေရှုမွေးဖွားခြင်းအကြောင်းပြဆက်တွေကိုကပြကြတယ်။ဒီရိုးရာဓလေ့တွေဟာနိုင်ငံတစ်နိုင်ငံကနေတစ်နိုင်ငံပြန့်နှံ့သွားခဲ့ပြီးရဲ့နောက်ပိုင်းမှာနိုင်ငံအသီးသီးကလည်းမိမိရဲ့ရိုးရာအလိုက်ပေါင်းထည့်လာခဲ့ကြတာပဲဖြစ်ပါတယ်။1900ရာစုကိုရောက်လာတော့ Christmas ပုံစံကယနေ့ကျမတို့မြင်တွေ့နေရတဲ့ခေတ်သစ်ပုံစံဖြစ်လာပါတယ်။1823ခုနှစ်က Visit from Saint Nicholas ဆိုတဲ့ Pretty Poem တစ်ပုဒ်ကယနေ့ Santa Claus ရဲ့ပုံစံကိုစတင်ဖန်တီးခဲ့ရပဲဖြစ်ပါတယ်။ Santa Claus ဆိုတာကညအခါကလေးတွေကိုလက်ဆောင်လာပြီးပေးတတ်တဲ့ Christmas ပုဂ္ဂိုလ်ဖြစ်တယ်။ပြီးတော့ Christmas သစ်ပင်ဖြစ်ပေါ်လာတဲ့ပုံစံကလည်း Victoria ဘုရင်မကြီးဟာသူမရဲ့မိသားစုကအလှဆင်ထားတဲ့ Christmas သစ်ပင်ကြီးတစ်ခုနဲ့ကျင်းပပုံကိုကဘာကမြင်ပြီးလူကြိုက်များလာအောင်လုပ်နိုင်ခဲ့တာပဲဖြစ်ပါတယ်။မကြာခင်မှာပဲစာကတ်တွေလက်ဆောင်တွေသစ်ပင်အလှဆင်တာတွေဟာကဘာတစ်လွှားမှာရိုးရာတစ်ခုအနေနဲ့ဖြစ်လာခဲ့တာပဲဖြစ်ပါတယ်။ယနေ့ခေတ်မှာခရစ်စမတ်ကိုနေ့မျိုးမျိုးနဲ့ကျင်းပလာကြပါတယ်။ကမ္ဘာနဲ့နိုင်ငံအများအပြားမှာမိသားစုတွေစုဝေးကြတယ်။အစားအသောက်တွေကိုမျှဝေကြတယ်။လက်ဆောင်တွေကိုဖလှယ်ကြရင်ခီးအရှည်တွေထွက်ကြတယ်။ခရစ်စမတ်ဈေးတန်းတွေနဲ့ပျော်ရွှင်စွာဆင်နွှဲလာကြတာကိုမြင်တွေ့ရမှာပါ။ဒါပေမဲ့ရောင်စုံမီးတွေနဲ့လက်ဆောင်တွေရဲ့နောက်ွယ်မှာခရစ်စမတ်ဟာပုံပုံနဲ့ရှိုင်းတဲ့အတိတ်ပဲတွေနဲ့ပြည့်နှက်လို့ပဲဖြစ်ပါတယ်။ချစ်ချင်းမြတ်တာရေရုံမှုခွင့်လွှတ်မှုတွေနဲ့မျှော်လင့်ချက်တို့ပဲဖြစ်ပါတယ်။ဒါကြောင့်ဒီလှပတဲ့ပွဲတော်ကိုကျင်းပရင်ခရစ်စမတ်ရဲ့အနှစ်သာရကိုမမေ့ကြပါနဲ့။ဘုရားသခင်ကိုချစ်တယ်လို့လူတွေကိုလည်းချစ်ရင်ကျမတို့သွားတဲ့နေရာတိုင်းမှာပျော်ရွှင်မှုတွေကိုပြန့်နှံ့စေကြရအောင်။ဒီဗီဒီယိုလေးကိုစိတ်ဝင်စားရဆိုရင် Logos Media ကို like share နဲ့ follow လုပ်ထားပေးပါ။နောက်ဗီဒီယိုတွေမှာပြန်ဆုံတွေ့ကြပါမယ်။အားလုံးပဲ Christmas မှာပျော်ရွှင်ကြပါစေ။